CEO and founder of the Yama Professional Hypnotist Alliance, MBHA, where CA, the town to let you barrage, eh? Lashi Tainti, Long and Shemia, Seaman Canque Dumia, so Ditwin Dumia, Janda Jandu Bangdong Kango, Kang Samu, Seaman Canque Mu, and I'll be hypnosis, ne, hypnotherapy, Binaya Dego, Tinjamia with each barrage, CIA Binaya E. Chenrigaro, West Yangon Technological University, Mark, BE Mechanical Wego Laka. UK ma a student diploma in business management ngo laka dilchi ma postgraduate diploma in business administration management postgraduate diploma in human resource management ne postgraduate diploma in engineering management ngo laka UK ma certified strategic business leader ngo laka American Board of NLP ma certified practitioner on neurolinguistic programming and certified practitioner of NLP ro ko laka American Board of Hypnotherapy ma certified practitioner of hypnotherapy ko laka Timeline Therapy Association ma certified practitioner of timeline therapy ro ko laka atiti yashi kai ba le shin sia yaku ho pyo mae khang sin ga ro hypnotist be phit ba le shin အားလုံးမင်္ဂလာပါဗျကျွန်တော်အခုမိတ်ဆက်ပေးသွားတဲ့ကျွန်တော်တို့ဆရာပေါ့နော်ဆရာမတွေဖြစ်တဲ့အခုနဲ့အမညဆလုံးကျေးဇူးများကြီးတင်ပါတယ်ပထမဦးစားပေါ့နော်ကျွန်တော်ရဲ့ဒီ live အတန်လေးပေါ့နော်ဒီမှာကျွန်တော်ဆရာဆရာမလောင်းလောင်းလျားလေးပါတယ်နောက်ပြီးတော့ကျွန်တော်တခြားသောနယ်ပယ်ကပေါ့ဆရာဆရာမလေးပါလိမ့်မယ်နောက်ပြီးတော့တခြားသောစိတ်ဝင်စားတဲ့ညီကောင်မတွေရှိတယ်နောက်ပြီးတော့ကျွန်တော်ဖေ့စ်ဘွတ်မှာပေါ့နော်ဖေ့စ်ဘွတ်မှာကျွန်တော်ဒီ live stream တွေကိုကျွန်တော်ကြည့်နေကြတဲ့ကျွန်တော်တို့ညီကောင်မအားလုံးလည်းပါလိမ့်မယ်အဲ့တော့အားလုံးကိုကျွန်တော်ဒီနေ့မင်္ဂလာပါလို့
ကျွန်တော်စိတ်ညစ်တဲ့လုပ်တွေလုပ်တယ်စိတ်ညစ်ကုသရဲ့လုပ်တွေပေါ့နော်အဲ့တော့ဒါတွေကိုကျွန်တော်တို့ဒီ2020မှာကျွန်တော်တို့အရှိန်နဲ့ဇက်တိုက်သွားနေတာပေါ့နော်โอเคအဲ့တော့ကျွန်တော်ဒီနေ့မျှဝေမဲ့ခေါင်းစဉ်ကတော့ဘာလဲဆိုတော့ Hypno-Teaching ပေါ့အဲ့တော့ Hypno-Teaching ဆိုတာကျွန်တော်တို့ဘာလဲပေါ့အဲ့တော့ဒီခေါင်းစဉ်ဒီကျွန်တော်တို့ဒီနေ့ဒီ slide ဒီပေါ့ကျွန်တော်ရဲ့ဒီနေ့ top ဒီအဓိကဘာအတွက်လဲဆိုတော့ကျွန်တော်တို့ဆရာရှမကြီးအတွက်ပေါ့အဓိကကျွန်တော်ပြင်ဆင်ထားတယ်နောက်ပြီးတော့ကျွန်တော်တို့လူတွေနဲ့ကျွန်တော်တို့ပေါင်းသင်းဆက်ဆံတဲ့အချိန်မှာလည်းအဆင်ပြေအောင်ကျွန်တော်စီစဉ်ထားတယ်ပေါ့နော်အဲ့တော့ mostly အများစုဒီကျွန်တော်ဆရာရှမကြီးအတွက်ကျွန်တော်စီစဉ်ထားတယ်ကျွန်တော်ရဟာကြတော့ကျွန်တော်ဘာလဲဆိုတော့ဒုတိယနည်းနည်းတချို့အပိုင်းမှာကျွန်တော်ဘဝမှာပေါ့နော်ကျွန်တော်တို့လူတိုင်းလူတိုင်းဘဝတွေမှာဘယ်လိုနေထိုင်ရမလဲဆိုတော့ဘယ်လိုမျိုးလူတွေကိုဆွဲဆောင်ရမလဲဘယ်လိုမျိုးတွေပြောရမလဲလူတွေကိုဘယ်လိုနားလည်ပေးရမလဲဆိုတော့ communication ဘက်နေကောကျွန်တော်တို့ understanding ဘက်နေကောကျွန်တော် leak ဘက်နေကောကျွန်တော်ဒီနေ့ဒီ၃ချက်လေးကျွန်တော်ထည့်ပြီးတော့ပြောသွားမှာဖြစ်ပါတယ်အဲ့တော့အဆင်ပြေဆိုကျွန်တော် PowerPoint slide လေးစပြီးတော့တင်လိုက်မယ်နော် okay okay အဲ့ကျွန်တော်ရဲ့ခေါင်းစဉ်ကတော့ hypno teaching ပေါ့နော်အဲ့ကျွန်တော် PowerPoint slide မြင်ရလားမသိဘူးခင်ဗျာမြင်ရတယ်ဆိုရင်ကျေးဇူးပြုတော့ကျွန်တော်reaction လေးပဲဖြစ်ဖြစ်တစ်ခုခုလေးပေးပါမြင်ရရဲ့ဆရာဟုတ်ကဲ့ပါဟုတ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျအဲ့တော့ hypno teaching ဆိုတာဒီကျွန်တော်ထင်တယ်နည်းနည်းလေးတချို့အတွက်နည်းနည်းလေးအခက်အခဲဖြစ်နေလိမ့်မယ်လို့ဘယ်လိုခေါ်မလဲစိတ်နေလိမ့်မယ်ပေါ့နော်အခက်အခဲတော့မဟုတ်စိတ်နေလိမ့်မယ်လို့ကျွန်တော်နေယုံကြည်တယ်ဒီမှာကျွန်တော်ခေါင်းစဉ်လေးကိုအရင်ဆုံးကျွန်တော်ပြောပြပါမယ်အဲ့တော့ hypno teaching ဆိုတာကျွန်တော် hypnosis နဲ့ teaching လုပ်တာပါအဲ့
hypnosis ပညာ ရက် ကို ကျွန်တော် တို့ teaching လုပ်တဲ့ နေရာ မှာ စာသင် တဲ့ နေရာ မှာ ကျွန်တော် အသုံး ချတာ အဓိက ကျွန်တော် တို့ ဒီက ဆက်ဆက်မ အလောင်း နေရာ ဖြစ်တော့ တဲ့ ကြောင့် ကျွန်တော် ဒီမှာ hypnotist ကို ကျွန်တော် သီးသန့် ပြင် လာတာ ဖြစ်တယ် okay အဲ့တော့ ကျွန်တော် တို့ hypnosis ဆိုတာ လေး ကို ကျွန်တော် အရင်ဆုံး ပြောပြ ခြင်း ਨੇ teaching ကတော့ ဒါ အားလုံး သိကြ ပြီ တဲ့ အချိန် မျိုး နော် အဲ့တော့ teaching ဆိုတာ ဒီ sorry hypno ဆိုတာ ဒီ hypnosis ကလာ တယ် အဲ့တော့ hypnosis ဆိုတာ ဒီ ကျွန်တော် တို့ က ဒီမှာ တော့ ကျွန်တော် hypnotist တစ်ခု လုံး ပေါင်း ပြီးတော့ ဘာသာ ပြန် ရင် ကို ចောင်း သူ ចောင်း သား တွေ မသိ စိတ် ထဲ ကို ကျွန်တော်တို့ တင် မေး ကျင်တာ တွေ ရောက် သွား အောင် အလွယ် တကူ နဲ့ ရောက် သွား အောင် တင် သီး လို့ ပဲ ကျွန်တော် ဒီမှာ အကြမ်းမြင့် ဘာသာ ပြန် ခြင်း ပါတယ် တကယ်တမ်း ကျွန်တော်တို့ ဟို another way sorry အများကြီး ကျွန်တော်တို့ ပြန် လို့ တော့ ရတာ ပေါ့ နော် ဒါပေမဲ့ ကျွန်တော် ဒီလိုလေး ပဲ ပြန် ခြင်း တယ် ကို ចောင်း သူ ចောင်း သား တွေ မသိ စိတ် ထဲ ကို ရောက် သွား အောင် ကို တင် ခြင်း တဲ့ ចောင်း တွေ ရောက် သွား အောင် တင် မယ် ဒီလို မျိုး ပေါ့ အဲ့တော့ ကျွန်တော် ယုံကြည် တဲ့ ဒီက ဆက်ဆံမား တွေ အားလုံး ဒီ ကျွန်တော်တို့ မကြ ခင် မှာ ကျွန်တော်တို့ နိုင်ငံ သား ကောင်း တွေ သမီး ကောင်း တွေ ဖြစ် လာ လိမ့် မယ် နောက် ပြီးတော့ ကျွန်တော်တို့ နိုင်ငံ သား ကောင်း တွေ သမီး ကောင်း တွေ ကို လည်း ဒီက ဆက်ဆံမား တွေ က ပြန် ပြီးတော့ မွေး ထုတ် နိုင် လိမ့် မယ် ဒါကြောင့် မို့ ကျွန်တော် ဒီနေ့ ဒီ ချိန် မှာ ပေါ့ နော် 2020 ကျွန်တော် December ဒီနေ့ 28 မှာ ကျွန်တော် ဒီက ဆက်ဆံမား တွေ ကို ကျွန်တော် သိ တယ် ကျွန်တော် လေ့လာ ထား တဲ့ ပညာ ကို မျှော် ဝေ ပေး ခွင့် နဲ့ ရ တဲ့ အတွက် ကြောင့် မို့ ကျွန်တော် ဒီနေ့ အရန် ကို ဝမ်း တာ မိ တယ် ပေါ့ နော် အဲ့တော့ ကျွန်တော် နိုင်ငံ ကို ကျွန်တော် တို့ တိဆောက် တဲ့ နေရာ မှာ လည်း ကျွန်တော် တို့ ဆက်ဆံမား တွေ ရဲ့ ကျွန်တော် တို့ အင်း အား တွေ ကျွန်တော် တို့ အရန် ကို ရေး ကြည့် တယ် အဲ့တော့ ဒီက ဆက်ဆံမား တယောက် ကကျွန်တော် ဒီနေ့ သင် ပေး ခဲ့ တဲ့ technique လေး ပေါ့ နော် နီလန်း လေး တွေ တစ်ခုခု မြတ် ရ သွား လို့ ရှိရင် ကျွန်တော် ចောင်း သူ ចောင်း သား တွေ ကို တိတဲ့ အကျိုး ပြု နိုင် ခဲ့ ကျွန်တော် ရဲ့ အကျိုး ပြု နိုင် တဲ့ ကျွန်တော် တို့ area တွေ အရန် ကျယ် ဝါး ပြီ ပေါ့ နော် အဲ့ အကြောင်း တို့ အဲ့ အတွက် လည်း များ စွာ ဂုဏ် ယူ မိ တယ် များ စွာ လည်း ကျွန်တော် ဝမ်း သာ မိ တယ် ပေါ့ နော် okay အဲ့တော့ ကျွန်တော် တို့ ဒီမှာ စ ပြီးတော့ လေ့ လာ မယ် နော် အဲ့တော့ ကျွန်တော် ဒီနေ့ main concept အနေနဲ့ ကျွန်တော် ဒီမှာ ဘယ်နှ ပိုင်း ပြောသွား မလဲ ဆို တော့ 3 ပိုင်း ပြော သွား မယ် နံပါတ် 1 ချက် ဒီ understand ပေါ့ နော် understand နံပါတ် 2 ဒီ communicate နံပါတ် 3 ဒီ lead ဒီ 3 ချက်လေးကို ကျွန်တော် cover ပြော သွား မယ် အဲ့တော့ ကျွန်တော် ရဲ့ အချိန် က လည်း ကျွန်တော် အတိုင်း အတာ တစ်ခု တွင် ရ တဲ့ အတွက် ကြောင့် မို့ ကျွန်တော် အတက် နိုင် ဆုံး ကျွန်တော် အရှင်း ဆုံး ဖြစ် အောင် ကျွန်တော် ကြိုးစား ပေး မယ် ရှင်း ပြ မယ် နော် နောက် ပြီးတော့ ဒီမှာ ကျွန်တော် မေး စရာ ရှိ ရင် ကျွန်တော် ကို mail လို့ ရ ပါတယ် ပုံမှန် လေး mail လို့ ရ တယ် နောက်ပြီးတော့ ကျွန်တော် ဒီမှာ တင်ပြ မယ့် ပုံစံ ဒီ psychology လို့ ဒါတွေ ကို ကျွန်တော် တို့ hypnosis လို့ hypnotherapy လို့ နားမ လည် တဲ့ ညီ ကို မောင်နှမ တွေ အနေနဲ့ လည်း ကျွန်တော် တို့ ပါလို့ လို့ ရ လဲ ဆို တော့ လေ့လာ လို့ ရ တယ် နော် အဲ့တော့ အားလုံး ကျွန်တော် တို့ ဒီ နား လေ အောင် ကျွန်တော် ဒီနေ့ စ ပြီးတော့ တင်ပြ မှာ ဖြစ် တယ် ပေါ့ နော် အဲ့တော့ are you ready ပေါ့ okay အဲ့တော့ ကျွန်တော် စ ပြီးတော့ သွားမယ် အဲ့တော့ ကျွန်တော် ဒီမှာ ကျွန်တော် လွတ်လွတ် လပ်လပ် ပေါ့ ပေါ့ ပါလေး ပဲ ကျွန်တော် ပြော မယ် အားလုံး ကို ဒီ accessory တွေ အားလုံး ကို ကျွန်တော် မျှဝေ တဲ့ ပုံစံ မျိုး လေး ပဲ သွား မယ် နော် okay အဲ့တော့ ကျွန်တော် တို့ ရဲ့ mind ပေါ့ ကျွန်တော် တို့ ရဲ့ လူ လို့ ပြော ရင် ကျွန်တော် တို့ မှာ အားလုံး သိကြ ပြီ တဲ့ အတိုင်း ပေါ့ နော် ကို နဲ့ စိတ် နဲ့ နှစ် ပိုင်း ရှိ တယ် နော် အဲ့တော့ ကို ကတော့ ကျွန်တော် တို့ လူ တွေ မြင် လို့ ရ တယ် စိတ် ကတော့ ကျွန်တော် တို့ လူ တွေ ကတော့ မ မြင် နိုင် ဘူး ပေါ့ နော် အပေါင်း ကြီး မှ သိ တယ် ပေါ့ okay အဲ့တော့ ကျွန်တော် စိတ် ကို ကျွန်တော် တို့ က တာမန် လူ တွေ ဆို ရင် ကျွန်တော် တို့ ဗာလဲ စိတ် ကို စိတ် လို ပဲ သိ တယ် တကယ် တမ်း ကျွန်တော် လူ တယောက် ရဲ့ စိတ် မှာ နှစ် ပိုင်း ရှိ တယ် နော် ဒီမှာ ပုံ မှာ ကြည့် လိုက်ရင် တော့ 3 ပိုင်း ပေါ့ ဒါပေမဲ့ ကျွန်တော် အကြမ်း မရ ပြီ နှစ် ပိုင်း ပဲ ခွဲ တယ် အပေါ်မှာ ရှိတဲ့ ကျွန်တော်တို့ conscious mind အပေါ်ဆုံး kava ပေါ့ နောက်ပြီးတော့ အလယ်မှာ ရှိတဲ့ subconscious mind အဲ့တော့ subconscious mind နဲ့ unconscious mind တွေကို တချို့ သော ဆရာ တွေ တချို့ သော ဆောင်းတွေ မှာ အတူတူ ပဲ လို့ ပြော တယ် နော် အဲ့တော့ sorry ကျွန်တော် ဒီမှာ ဒါ ကို ကျွန်တော် တူး တယ် မတူး တယ် ကျွန်တော် မပြော ဘူး အဲ့ နှစ် ပိုင်း လုံး ကို ကျွန်တော် တူး တယ် ပဲ ကျွန်တော် ယူ စား လိုက်မယ် subconscious mind က unconscious mind က အတူတူ ပဲ အဲ့တော့ လူ တယောက် မှာ conscious mind က unconscious mind က နှစ် ပိုင်း ရှိ တယ် ပေါ့ subconscious mind ပေါ့ အဲ့တော့ နှစ် ပိုင်း ရှိ တယ် okay အဲ့တော့ conscious mind ဆိုရင် ကျွန်တော် တို့ က ဘာ တွေ ပါ လဲ ဆိုတော့ ကျွန်တော် အမှာ rational thinking short term memory well power analytic အစတဲ့ကျွန်တော် တို့ သိ စိတ် ကို ပြော တာ အဒီက အခု ဆက်ဆံမား တွေ နေ တယ် ကျွန်တော် ပြော တာ တွေ ကို ကြား နေ တယ် သိ နေ တယ် ကျွန်တော် ဘာ အကြောင်း အရာ ပြော နေ တယ် ဆိုတာ သိ နေ တယ် အဲ့လို ကျွန်တော် ပြော နေ တာ တွေ တစ် ဆက် ထဲ မှာ ပဲ ကို ဘဝ ရဲ့ အတွေ့အကြုံ နေ တယ် ပြန် ပြီးတော့ စဉ်းစား လိုက် မယ် ဟုတ် လား မဟုတ် လား ဖြစ် တန် လား မဖြစ် တန် ဘူး လား ဆိုတာ ကို တစ် ဆက် ထဲ မှာ ပဲ စဉ်းစား တွေ့ တော နေ လိုက် မယ် ဒါ တွေ အားလုံး ဒီ ကျွန်တော် ရဲ့ conscious mind ဆိုတဲ့ ကျွန်တော် သိ စိတ် ထဲ မှာ ပါဝင် တယ် ဟုတ်နော်နောက်တစ်ခုကျွန်တော် subconscious mind အဲ့တော့ subconscious mind မှာ ကျွန်တော် ဘာ ပါ လဲ ဆိုတော့ ချက်လောက် ကြည့် ကြည့် အောင် long term memory လို့ emotion လို့ lazy လို့ habit လို့ self preservation ဆိုတဲ့ ကျွန်တော်တို့ မွေး က စ ကတဲ့ က နေ အခု လက် ရှိ အချိန် ထိ memory တွေ အဖြစ် ပြက် တွေ အားလုံး ဒီ ကျွန်တော် တွေ မသိ စိတ် ထဲ မှာ ရှိ တယ် ဒါ ကို ကျွန်တော် တို့ သိ စိတ် နဲ့ မသိ နိုင် ဘူး ဥပမာ တခြင်း လေး တစ် ပုတ် ပြန် ချား လိုက် တဲ့ အချိန် မှာ dying လဲ ဆို ပြီးတော့ တခု ကို ပြန် တရိ ရ သွား တာ မျိုး ဥပမာ ငငယ် က ကိုယ့်ကို အမေ ချော့ သိက် ခဲ့ တဲ့ တခြင်း လေး ပြန် ချား လိုက် တဲ့ အချိန် မှာ dying နဲ့ ဆို ပြီးတော့ ငငယ် ဘဝ လေး ကို သွား တရိ ရ လိုက် တာ မျိုး ဒါ ဒီ ကျွန်တော် တို့ ရဲ့ မသိ စိတ် ထဲ မှာ ဒီ အကြောင်း အရာ တွေ အားလုံး က ရှိ ပြီ သား ပျောက် သွား တာ မဟုတ် ဘူး ခေါင်း ထဲ က ထွက် သွား တာ မဟုတ် ဘူး မသိ စိတ် ထဲ ရောက် သွား တာ ဒါ ကို long term memory လို့ ခေါ် တယ်
Aro, dari bayam lu biola bano. Aro, jono cangdu cangdari ko, jono piupin bime, mama bime, tenja bime, jono dia siapa mari ni dari ko, ti dari kacanya, jono cangdu cangdari tu. Titi yang ni pobiro, oblo komple biya. Titi yang ni pobiro, oh, kuku le pobiro chicken jam, kuku le kuku biola segala pobiro nasang jali me. Pobiro le kuku tena tenja mu tenburi ale puti ale me. Tiada jenis jenis macam tu apa-apa ni. Kalau jenis orang sah dengar cik mak, konsya mak, sah konsya mak, nak khusus orang jenis tu luar. Apa no? Kalau jenis yang jenis leda le si ahli awal siapa no? Profesor Dauda Newman Ubo. Siapa orang hari segalon ni jenis aku yang cai de. Kalau pinjai ini kah, jenis orang tipe ni apa lukum ni? Twitter sini dah on, tenap je de. Kalau di masa konsya mak ye jire. Pinjai kah jenis Twitter sini senjena ibu. Jono ada temui rapi de, hula, mahu bula, amala, amala, dari itu jono tipu dah luar. Aro, sekonsya mainnya ulah jono ruga, ko jangdu jangdari itu temui amat cilu de, terasa tema be, jono terkhasli ma, jangdu jangdari ye, makaunye leci nishi nile me, ala ama jono ru le danu jono ru utatanu jalur ada cenyalu cilu si jono ruga, luriye behibya sabjang mibo no. Aro, jenuh Jimmy atau zaman dia anjur heli di mana, jenuh lu bapa dia lezur siaga ni ni licik licik kan lu tu ada emosi ni. Nah, bila, temiza kisah muli, esasi dia jenuh lu changes boh, no, dah tapi ya, abang yang lepas lari cium mana, kelir dek, jenuh lu atu yu mama, licik ni, mama ya, dilom yuri jenuh lu, tu bengang lepas lari cium mana, eh tu ye mati zik jenuh lu kan, daya satu bila tu bengang lepas ni naya kau nampi dek. Okay, di mana jom nenele jono show madu simbiam eh, tiga ni mati tiga ni bono. Okay, ludiya juga suja madu biya, jangan dia juga selik hodau de, no, sama tu itu aje. Ah, ni makan pih, sume yai membo. Tapi, jangan juga selik aku mah sendau dah suina tu dilumiu, selik tau dah makan tu tu kurang nanti de, no, jono pawan je miba de, sesama semua ada ti de. Tapi, di dah di mah dilumiu lumi jad. Okay, alor alor biola ni cuma jom masuai deh bu soi no, tu pelai me. Dah me alor mahu bu, soi ni bi, jangan dia juga, soi ni bi, selagi soi ni bi, solusi solusi. Soi ni nuar leci ni happy day suradi, jenaruh mati zai dia jatuh. Alor tu mati zai dia mah yang ni de, soi ni de di soi ni gua jenaruh apa boleh jalan, pina jenaruh ti zai jia tu, tu apa biola me, ni selagi pelai selagi tau dah makan bu jom tu apa ti de. Mana, aku jenaruh selai tau dia, api mawe cha, api yang luar biasa cici dia. Selai tau dia tu dia, nak jenaruh ayat tau dia kongsara sesuai asas si dia, sesuai luar biasa si dia. Okay, tiada kah mati ulas lor, dah lalu dah makan dah tiada bo. Tapi apa pilih? Macam niannya, dah di bawah ni mati dia macam silu. Aro, siapa mai ni? Kau yang jangan jangan ni aku pilih biasa cima. Perlu komen tu ruh buat aku tu sebiji aje mima tu ruh mati je gula jenar ruga piang le piyal pun piang le tu mati je ti jenar ruh luma tu tu memang luye kode jaga ni tu di pafu je de suan si de, bro, aro ludiya changes pun mesu di mati je dema perlu komen tu apa piang le mata ni jah dah tu jenar hypnosis plan ni pun boleh jatuh lagi, no, aro jenar tiba ku piang lame sah dina piang lame, okay, dah tu jenar ruga sah dina cima jangan jangan dari mati je gua jenar ruga demi ya macam je. Alah okay, mesti saya kau jenaruh apa lu tu amle boh, no? Alah ludiya abjang lepas boh dah sejenaruh mesti saya dia, yang gua ye ciri, alah, emak macam changes kapi dia, abjang lepas apa dia, no? Alah dia ada jenaruh, aku lalau sejenaruh siapa mari ni ne, jenaruh tiada ne mesti saya gua, jam ni lalau tu jenaruh tiada apa dia ne, no? Okay, alah, jenaruh di mana di bank, oh, yang gua jenaruh mabiau, jenaruh training masa jenaruh dah, terchange zani bala gua jenaruh biar boh, no? Okay, di mana? Tadi dia bank mo. Di mana jono bega sah lezat biar, tok sah lezat, tok atau ia sah, no? Lutia ye atau ega ni, bayi sah cila lezat, jono lutia ye feeling, kan ada di cila. Ada, lutia ye atau ega ni, lutia ye bayi cila tu, kan ada di cila. Okay, kan ada di tu di balu lezat, allah lezat, action cila. Aree. Asin gani, jono bahi lalu lali, bahvel lalu jalan kudu ajar, hebno. Ludiya atui gani sahre, kanada cide, kanada jamu jono lalu lalu ide, ajamu jalan tak kudu ajar. Okay, di proses lalu jono yang jadi jauh, tadi jono ru khanade behavior terapi jono ru proses pade. Okay, alor, sahbi no, jangan dia
ကျောင်းသားတယောက်နော်ကျွန်တော်တို့ဆိုကြပါစို့ဆလိတ်တောက်တဲ့အစံမလေးပြန်သွားမယ်နော်ကျောင်းသားတယောက်ဆလိတ်ခိုးတောက်တယ်ဆလိတ်တောက်တဲ့အကျင့်ရှိတယ်ဒါကိုဆီယမကမိသွားတယ်အဲ့ဒီမှာဆီယမနေနဲ့ကြည့်မယ်ဟာကျောင်းသားဆလိတ်တောက်တာမကောင်းဘူးတောက်စိုက်ပြီးတွေးလိုက်ပြီမကောင်းဘူးဟုတ်နော်အဲ့ဒီမှာဘာဖြစ်လာမလဲ feeling တို့မ emotion ခံစားချက်တွေဖြစ်လာတယ်เนาะအဲ့တော့မကောင်းမှုဆိုတဲ့အတွေးကြောင့်မကောင်းတဲ့ခံစားချက်တွေဖြစ်လာတယ်ကျောင်းသားတို့ဒေါသထွက်လိမ့်မယ်ချစ်တဲ့ဒေါသပေါ့ဗျာစေတနာဒေါသတွေထွက်လိမ့်မယ်အဲ့ချိန်မှာကျောင်းသားကိုစုမယ်ဆိုတဲ့အရှင်လောက်ရက်တွေပေါ့ဆက်စမလေးနဲ့ကျောင်းသားကျောင်းသားကိုစုမယ်ရရင်လည်းရမယ်ပေါ့အဲ့ချိန်မှာရလက်နေနဲ့ကျောင်းသားနဲ့ဆရာနဲ့နည်းနည်းလေးဟိုဘယ်လိုမှာစစ်တ
to buy on slate dollar. Never did check to the general Lungerima, general mostly Miazu John Jari Dema, Tita Diola, Santa Chinese. Our demand is selected a selected cave, general Nira, Blue Comledo, Stan Shire, Lungay, Lungerima, the general popular pit, Tilumer, general Twigal, Twemi, Labour. Defeeling Dalio to a popular pitch in a damo, defeeling, sorry, defeeling or lojan at a damo to Dilu Twimmy like, oh, darling, a salad touchy and come up as you do, cyber Twimmy. Oh no, talk, a tree I do, oh, darling, long, a candalo come up. Ah, oh, Pulukome, oh, my mabe, Bobia, to my mimachi, my mabe, so to Twimmy, eh? Okay, a guy to Balule, select hold out. Sally called a little yelling in there too. Sally top shit to Arab, yeah? Dabbit. Jalet Takani Negarum, so with you. Dabbit a process, the general one. Naka Dunga, Liga, Naga, Chowka. A chain to cool lama to the Sally Sasuela. Tajana Jangu, Sesamani, a dream to Rano. Okay, hello. Sesamani in a generuga, Luji Pete, Kalita le Pobro generuga, Pobro Tinia Bushide, Pobro le generuga, Boadu, Johnny, Amiai, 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 the Jama General, Kaleo, Tiam. Pajamlo to Savati Salitale. Salitau de Reset Suradi, Piazale, Taukanisa, Trianisa. To Pajam Saligu, stand out Chiara Leather, Triganisa. At all. General Etching Yalusilogy, too. So, Chandawe, Chandawe, Petipovia, Kogura, Mibani, Ayala, Kuya, Tadmi, Betilumu, Taupe, soon Betisi. Chenaruga, Chanda, Jandu, Pisse, Kutadmi, Pisse, Salim, Matosi, Chimbu, Yeti, Koni, Nabu, Magone, Loti, Melosi, Yen, Chenaruga, Palugamle, Tuya, a Twigu, Chenura, Pianle, Biam. Janet, feelings, Re, Kanda, Janet, Ashens, Re, Loyati, Chenura, Twapi, or Pianlu, Mayam. Luda, a Twigu, beside the Piam. Talk, domo thinking, a Twigu, beside the Piam. Luda, the Twig, Pianle, Chima. Ayaya alone, Johnny Dory. To the slater of Macambu, Lumine, a chema, slater than a patalu canada to Kamamoto, as to slatama, Mahoto. Slogenet the boga, Sashamari nine, Mibari nine, Kodan me, so marachima, Kodan me slate out of a pisse, Kodan me the Miza Tarabe pisse, Piet Nekuchin Piet, Tisalego Madonna diida, Matane Sudadi, Pago Tuabido. ဖြတ်ခိုင်းနေရလဲဆိုတော့ကျွန်တော်တို့အက်ရှင်ဆိုတဲ့သူ့ရဲ့လုပ်ရက်တွေကိုဖြတ်ခိုင်းနေတာဒါပေမဲ့တကယ်တမ်းအဲ့အရာတွေဒီကျွန်တော်ပြန်မရှိလဲမသိသေးတယ်မရှိဖီလင်းနဲ့အက်ရှင်ကိုကျွန်တော်တို့တွားဖြတ်ခိုင်းလို့မရဘူးဆလိတ်ကိုသမီးသားတွေကိုပြက်စီခြင်းဘာလို့ပဲတွားဖြတ်ကြမလဲဆိုတော့တော့အတွေးကိုပဲတွားဖြတ်ကြမယ်သူဘာကြောင့်မို့ဒီဆလိတ်တော့လဲသူဘာကြောင့်မို့သမီးသားထားအာ တကယ်လို့ကျွန်တော်တို့နားမလည်တာရှိလဲကျွန်တော်တို့ချက်ချင်းဖြတ်မိလို့ရတယ်အာမနာပါနဲ့ ကျွန်တော်တက်နိုင်ဆုံးအကောင့်ကိုကျွန်တော် sharing ပြန်လုပ်ပေးမယ်ဟုတ်ပါနော်အဲ့တော့ကျွန်တော်တရားကျွန်တော် sharing လုပ်တယ်ပဲကျွန်တော်မြင်သေးကြပါတယ်ဒါကျွန်တော် Facebook မှာကောကျွန်တော်ရှိတဲ့ညီကောင်မောင်တွေပေါ့နော်ဒီမှာရှိတဲ့ဆက်ဆက်မားတွေအားလုံးကိုလည်းကျွန်တော်သိတဲ့ကျွန်တော်လေ့လာထားတဲ့ဒါ NLP လို့နော်နောက်ပြီးတော့ Hypnotist တို့
now Thailand to Peru now CBD ကိုကကျွန်တော်ပြင်ပြီးတော့မျှဝေပေးနေတာဖြစ်ပါတယ်။โอเคအဲ့တော့ဒီလောက်တော့ဒီအစဉ်ပြေဆိုရင်ကျွန်တော်ဆက်ဆက်မိုက်နဲ့အတွေ့တစ်ခုရသွားမယ်နော်။အဲ့တော့ကိုယ့်ရဲ့အကြောင်းသူအကြောင်းသားတွေကိုယ့်ရဲ့တာသမီတွေကိုကျွန်တော်စုဆုံးမရတဲ့အချိန်မှာဘယ်လိုဆုံးမရမလဲ။ကိုမကြိုက်တာတွေလုပ်နေရင်ပေါင်းပေးကြောင်းလာမယ်။ကျွန်တော်ကသူ့ရဲ့အတွေ့ကိုပဲတော့ပြောင်းအောင်မယ်။သူ့ရဲ့အတွ
တောင်းနေခလေးတောင်းနေဒါမလုပ်နဲ့တဲ့ဆက်လက်မတောင်းနဲ့ဆိုကျွန်တော်ရိုက်ကြည့်ပါနှက်ကြည့်ပါခုတ်တတ်မှာပါမယ်အဓိကသည်သူ့ရဲ့ talk အတွေးကိုပြောင်းပေးရမှာဖြစ်ပါတယ်သူ့ရဲ့လောက်ရက်ဖြစ်တဲ့ action တွေကိုကျွန်တော်ကသွားပြောင်းအောင်မှာမဟုတ်ပါဘူးဟုတ်နော်ဒါဆိုကျွန်တော်ဒီတစ်ချက်ရမယ်နော် okay အဲ့တော့ကျွန်တော်ဒီမှာ e + r = o ဆိုတဲ့ဒါ equation လေးတစ်ကြောင်းတင်ထားတယ်အဲ့တော့ e ဆိုဘာလဲဆိုတော့ event မှာဖြစ်ရပါနော် plus r ဆိုတာ response မှာ equal to o o ဆိုတာအောက်ခံရလက်ပါဒါဒီမူရင်း equation မှာဒါကျွန်တော်ဒီမှာ google ကနေကျွန်တော်ဒီမှာ copy လုပ်ထားတာမူရင်း equation မှာဒါပေမဲ့အလဲမှာကျွန်တော်တစ်ချက်ထပ်ထည့်ပေးတာတယ် thinking and feeling ဆိုတာကျွန်တော်ထပ်ထည့်ပေးတာတယ်အဲ့တော့ sooner slide ကိုကျွန်တော်တို့နားလည်သဘောပေါက်လာတဲ့ system mic နေတယ်ဒီမှာကျွန်တော်တို့ဖြည့်ဆက်ပြီးတော့တွေးကြည့်အောင်ဟုတ်နော်အဲ့တော့ဆိုတော့စနေကျွန်တော်ပြောတဲ့ဟိုဟာလေးကိုပြန်သွားမယ်နော်ဟို example လို့ပြန်သွားမယ်နားနော်အဲ့တော့စနေပြောခဲ့တဲ့ slide ရလူတယောက်မှာအရေးကြီးဆုံးဒီ thinking တို့မို့ talkတွေးခြင်းတို့မဟုတ်အတွေးတွေပဲဒါဒီအရေးကြီးဆုံးပဲ Okay ဆိုကြတော့ကျွန်တော်တို့အခုဒီမှာ example အသက်နဲ့သွားကြည့်အောင်အခုကျွန်တော်တို့ COVID-19 ဖြစ်တယ် COVID-19 ဖြစ်တယ်ကျွန်တော်တို့တကဘာလုံးကျွန်တော်တို့ကဲယောဂာအနေနဲ့ရောက်ကြတယ်ဒါဒီပါလဲဆို event ဆိုရဲဖြစ်ရပါဟုတ်နော်ကဘာကယောဂာကြီးဖြစ်သွားတယ် Okay ကဘာရရမှာရှိတဲ့လူတွေအားလုံးကျွန်တော်တို့အနည်းနဲ့များဆိုထိကြိုက်နစ်နာကြတယ်ဒါကျွန်တော်အားလုံးသိပဲ Okay event ကြီးဖြစ်သွားတဲ့အချိန်မှာဒီ event ဒီကျွန်တော်တားဆီးလို့မရအောင်နော်အဲ့မူရင်း equation လေးကိုပဲကျွန်တော်ပြန်သွားကြအောင် plus r ဆို response ပါ response ဆိုတုံ့ပြန်မှုအဲ့တော့ covid-19 ဖြစ်သွားတဲ့အချိန်မှာကျွန်တော်တို့ response ဆိုတုံ့ပြန်မှုတွေတောင်းတကြမတူပြတချို့သောလူတွေဒီ covid အတွင်းမှာတယ်အရန်ကိုချမ်းသာသွားတဲ့ကျွန်တော်တို့လုပ်ငန်းရှင်တွေရှိတယ်တစ်ဆက်တည်းမှာပဲ covid အတွင်းမှာအရန်ကိုကျွန်တော်တို့စီးပွားရေးထိုးကျသွားတဲ့လုပ်ငန်းရှင်တွေရှိတယ်ဒီလိုပဲကိုဗစ်အတွင်းမှာကျွန်တော်တို့ဒီထပ်ပေါက်ရှာပြီးတော့ကြိုးစားနေတဲ့လူတွေရှိတယ်ဒီလိုပဲကိုဗစ်အတွင်းထဲမှာပဲကျွန်တော်တို့ခြေမိုင်လက်မိုင်ချပြီးတော့အရှုံးပေးပြီးတော့နေတဲ့လူတွေလည်းရှိတယ်ဒါတွေဒီပါလဲဆိုတော့ဒီလူတွေအားလုံးရဲ့ response တွေမတူတာတုံ့ပြန်မှုတွေမတူတာဖြစ်ရက် covid-19 ကတော့ကျွန်တော်တကဘာလုံးမှာဖြစ်တာပဲဒါပေမဲ့ကျွန်တော်တို့တကဘာလုံးမှာရှိနေတဲ့လူတွေရဲ့ response တွေတိရောက်နဲ့တိရောက်မတူကြဘူးဒါကြောင့်မလို့ equal to o လူတွေရဲ့အောက်ခံရလက်တွေမတူတချို့ဒီချက်ချင်းကိုကျွန်တော်တို့ကိုဗစ်အတွင်းမှာတထဲတွေဖြစ်သွားတယ်တချို့ဒီချက်ချင်းကိုကိုဗစ်အတွင်းမှာလုံးဝချစ်ကြုံကြသွားတယ်ဟုတ်တချို့ဒီကိုဗစ်အတွင်းမှာအရန်ကိုစိတ်ညစ်သွားကြတယ်တချို့ဆိုကိုဗစ်အတွင်းမှာဒီတက်ပို့ပြီးတော့ငကိုထောက်ပို့ပြီးတော့လောက်လာနိုင်တဲ့သူတွေရှိတယ်ဒီတက်မှာဘယ်သူတွေရာများကိုဗစ်အတွင်းမှာဒီတက်ပို့ပြီးတော့ကိုဒီ2020မှာဒီတက်ပို့ပြီးတော့တိုးတက်လာလို့ကိုခံစားမိလဲမသိဘူး Okay ကိုတိုးတက်လာပြီးတော့ခံစားမိတယ်ဆိုရင် Good job အရင်ကောင်းတယ်ကျွန်တော်ဆက်ကြိုးစားဖို့လိုတယ်အားပေးတယ်ဒါဒီကျွန်တော်တို့က response ကောင်းလို့ပါဟုတ်ပြီနော်အဲ့တော့ event ကိုကျွန်တော်တွားပြီးတော့ထိန်းချုပ်လို့မရအောင် Okay အဲ့တော့ response ကောင်းမှုရေးကြည့်တယ် response ကောင်းမှုရေးကြည့်တယ်ဘယ်လို response ကောင်းအောင်လုပ်မလဲဒီမေးခွန်းရှိလားဒါကျွန်တော်ဆက်နပြောလိုက်တာ whathow about เนาะ what ဆိုတာဒီကျွန်တော်တို့ကဘာဖြစ်မယ်ဒီလိုမျိုးကျွန်တော်ပြောလိုက်တာဆိုကြပါစို့ဗျာတထည့်ဖြစ်နေတဲ့ distance နဲ့တူတထည့်ဖြစ်မယ်အဲဒီလိုမျိုးပေါ့sorry တထည့်ဖြစ်နေတဲ့တထည့်ဘလောက်ချမ်းသာကြအောင်မတိန်ဘလောက်ဆိုဒါ what တွေပဲဒါပေမဲ့တထည့်ပြအောင်ဘယ်လိုလုပ်ရမလဲဆိုတာဒီ how ကျွန်တော်တို့အခုဒီမှာ response ကောင်းအောင်ကျွန်တော်တို့ဘယ်လိုလုပ်မလဲ okay အဲ့တော့မူရင်theory ကိုမူရင်sorry မူရင် equation ကျွန်တော် plus ထပ်လုပ်တာလေဘာလဲဆိုတော့ taking နဲ့ feeling နဲ့ response ကောင်းဖို့အတွက်ဆိုရင်ရလက်ကောင်းဖို့ sorry တုံ့ပြန်မှုကောင်းဖို့အတွက်ဆိုရင် ddd response เนาะ
တော့မြမှုကောင်းမှုတက်ဆိုရင်ကျွန်တော်တို့ကဘာကောင်းအောင်လဲဆိုတော့ feeling ကောင်းအောင်မယ်ဟုတ်နော်အဲ့တော့ covid 19တွေမှာကျွန်တော်ထိုင်ပြီးတော့ပျော်နေခိုင်းတာမဟုတ်ဘူးနော်ငါဒီတဲ့ဘယ်လိုဖောက်ထွက်ရမလဲငါမရရအောင်ဖောက်ထွက်မယ်နောက်ကငါယုံကြည်တယ်အစရှိတဲ့ feeling ကောင်းအောင်မယ်အဲ့တော့ feeling ကောင်းမှုတက်ကျွန်တော်ကဘာကောင်းအောင်လဲဆိုတော့ thinking ကောင်းအောင်လိမ့်မယ်အတွေးခေါ်ကောင်းအောင်လိမ့်မယ်သူများရဲ့ဒီလိုချိန်မျိုးမှာစိတ်ညစ်ချိန်မှာငါစိတ်မညစ်ဘူးနီးလန်းတော့အများကြီးရှိပါပဲငါရအောင်ဖောက်ထွက်မယ်ဒီကလာထဲမှာငါရအောင်ရှင်တောင်ကြိုးစားမယ်ငါဒီထက်ပို့ပြီးတော့တွတ်တန် 2019 နဲ့ပို့ပြီးတော့တွတ်တန်ငါကြိုးစားမယ်အဲ့တော့ဒီနေ့ဒီချိန်ကျွန်တော်ရဲ့ဒီမှာ DDD class မှာတက်နေကြတဲ့ညီကောင်မတွေကိုကြည်ချင်းအဖြစ်ကျွန်တော်ရဲ့ Facebook Live ကို DDD ကျွန်တော်တို့ page ကနေလွှင့်နေ Facebook Live ကိုကြည်နေတဲ့လူတွေဒီ video ကြည်နေတဲ့ဆိုကြတဲ့ကျွန်ရည်ရုံကြည်တဲ့2021မှာကျွန်တော် 2020 တက်ပို့ပြီးတော့လုပ်မဲ့လူတွေကြီးပဲအားလုံးကြီးအဲ့တော့အားလုံးတော့ကျွန်တော်ဒီ equation လေးတစ်ကြောင်းကျွန်တော်ထပ်ပေးချင်ပါတယ်။ Okay အောက်ခံကောင်းကျင်တဲ့လူတယောက်လူတွေကတော့ရလက်ကောင်းကျင်ကြတာကြီးပဲလူတိုင်းပဲကြည့်လိုက်အကုန်ရလက်ကောင်းကျင်ကြတာကြီးပဲဘာပဲလို့လဲအောင်မြင်ကျင်ကြတာကြီးပဲ။ဒါပေမဲ့အောင်မြင်ကျင်နေဆိုရင်ကျုံးဘာကောင်းမှုလိုလဲ response တုံ့ပြန်မှုကောင်းမှုလိုလိုတယ်။ Okay တုံ့ပြန်မှုကောင်းမှုအတွက်ဆိုလို့ရှိလို့ရှိရင် thinking အတွေးခေါ်ကောင်းရမယ်ဒါဒီအဓိကပဲ။ covid 19ဖြစ်တဲ့ကျွန်တော်သွားပြီးတော့ဒီအရကြီးကိုဘယ်လိုမှကျွန်တော်သွားတားဆီးလို့မရဘူး။ตัวผิดนี่ล่ะผิดนี่มาเว้ยだแม้จนเราบลูต้วยมะเลยฮ่าดีโลเฉินမျိုးมาตะชู่ฤอ๋อจูเซนเตอร์มางาอเปียนมาเว้ยสิติงาชั้นแจ่มมาสิติดิอ๋อดีโลเฉินမျိုးมาตะชู่ฤงัดงัดနေจาบิทุกข์ยောက်နေจาบิงาทุกข์ไม่ยောက်ติก้าวเนี่ยอ่ะเว้ยโอเคงัดมาฉีสงละสงจ้ํามาอีแลก้าวเนี่ยงัดมาลุ่นน่ะเนี่ยหลูได้สิติดิเองงาได้สิโอเคถ้าสมมุติงาดีอคักแค่ไกงาบลูผอดตั่มเลยสุดแล้วติงกิ้งตะคู่บาเว้ยดิเฉิงมาตะชู่หลูฤนี้ดูสิ้นเน็ดนี่โลยาเรတချို့အ ਨੇ စုသောလူတွေနီးတူစ조사နေလို့ရတယ်။ဒါဒီ quick choice ပဲ။ Okay good ။အဲ့တော့ဒီတက်မှာရှိတဲ့ညီကောင်မအားလုံးဒီကျွန်တော်ထင်တယ် taking ကောင်းနိုင်မယ်။ဒါကြောင့်မို့ feeling ကောင်းပြီးတော့ကျွန်တော်ဒီလိုမျိုးကာလာမျိုးမှာ zone တင်နိုင်တဲ့ online ကနေ landing တွေလုပ်နေကြတယ်။ဒါကြောင့်မို့သိကြတယ်။ဒီနှစ်ခု taking ကောင်းတဲ့ကြောင့်မို့ feeling ကောင်းလာနိုင်မယ်။ကိုယ့်ဘဝကိုဒီတက်တိုးတက်အောင်လုပ်နိုင်မယ်။ response တုံ့ပြန်မှုတွေကောင်းလာနိုင်မယ်။ဒါဆိုရင်သိကြတယ် equal to ဘာပဲရှိတော့လဲအောက်ခန်းကောင်းလာလိမ့်မယ်အောက်ခန်းဒီကျွန်တော်တို့ကရော့အင်ဆိုပြီးတော့ကျွန်တော်ချက်ချင်းမှာရောက်လာတာလည်းဖြစ်ကောင်းဖြစ်နိုင်တယ်လို့အချိန်တိုင်းတာတစ်ခုအတွေးမှာရောက်လာတာလည်းဖြစ်ကောင်းဖြစ်နိုင်တယ်เนาะအဲ့တော့ကျွန်တော်တို့စူးစမ်းနေဖို့ပဲလိုအပ်ပါတယ်မရက်တန်ပါနဲ့โอเคเนาะအဲ့တော့ဒီအောက်မှာရေးထားတယ် any given situation 10% what happened and 90% is how we react အဲ့တော့အဓိကဒီ 10% ဒီဘာဖြစ်လဲဆိုတာပဲရေးကြည့်တယ်အဲ့တော့ကြံတဲ့90ရာခိုင်နှုန်းဒီပါလဲကိုယ်ရီဘယ်လိုမျိုးပြန်ပြီးတော့တုံ့ပြန်မလဲဘယ်လို response ပြန်လုပ်မလဲဆိုတာအရေးကြီးဆုံးဖြစ်တယ် covid ဖြစ်တာဒီ 10% ပဲကျွန်တော်ဘွားတော့ရေးကြည့်တယ် 90% ဒီကျွန်တော်တို့ဘယ်လိုတုံ့ပြန်မလဲဆိုရဲ့ရွေးချယ်မှုပုံမှုတွေအောက်ခံကောင်းခြင်းလားအဓိက main ဒီ taking ကောင်းပါကျွန်တော်ဆလူရာရမယ်နော်အခုဆိုရင်ကျွန်တော်အတွေးခေါ်လေးတစ်ခုလောက်တော့စပြီးတော့ရသွားလိမ့်မယ်ထင်တယ် Okay event ကိုတွားပြီးကျွန်တော်ပြောင်းလဲလို့မရအောင်နော် thinking ကောင်းမှာ feeling ကောင်းလာပါလိမ့်မယ်အဲ့ရဲ့နောက်မှာကိုယ့်ရဲ့ရလက်တွေ sorry ကိုယ့်ရဲ့တုံ့ပြန်မှုတွေကောင်းလာပါလိမ့်မယ်ကိုယ့်ရဲ့တုံ့ပြန်မှုတွေကောင်းလာပြီကိုယ့်ရဲ့လောက်ရက်တွေကောင်းလာပြီဆိုတဲ့အခါကိုယ့်ရဲ့ရလက်တွေဒီအချိန်အတိုင်းတာတစ်ခုအတွေးမှာရလာပါလိမ့်မယ်တချို့ကတော့စူးစမ်းနေလိမ့်မယ်ဟာငါစူးစမ်းတာပဲဒါပေမဲ့မအောင်မြင်သေးဘူးဒီလက်မှာလည်းဖြစ်ကောင်းဖြစ်နိုင်တယ်သို့မဟုတ်ကျွန်တော်တို့အခုရေရင်းတူရင်အခုရေကြီးတောက်ကဖို့ဆိုတာမဖြစ်နိုင်ဘူးအချိန်တိုင်းတာတစ်ခုတည်းကိုကျွန်တော်တို့ကပေးစားရသေးတယ်ဟုတ်ပါနော်အဲ့တော့တော်ပြီနောက်ဆက်လိုက်တော့မယ်နော်โอเคဒါဒီပါလဲဆိုတော့ကျွန်တော်တို့က trust in teaching လို့ကျွန်တော်နာမည်လေးပေးထားတယ် trust ဆိုတာလေကိုကျွန်တော်ဒီမှာအနည်းငယ်လေးရှင်းပြခြင်းနဲ့နော် trust ဆိုတာဒီကျွန်တော်တို့ပါလဲဆိုတော့စာတင်တဲ့အချိန်မှာပြကျွန်တော်ကြုံမှုလားမသိဘူးတချို့ကျွန်တော်လေအားလုံးကလေကြောင်းသားကြောင်းသူဘွားလာကြတယ်ဆိုတော့လေဆက်စမားရင်းနေကျွန်တော်တို့ကိုအရန်ချစ်တဲ့ကိုအရန်လေးစားတဲ့ဒုမို့ကိုရိုးမော်တယ်ထားရတဲ့ဆက်စမားအ ਨੇ သွန်းတော့တယောက်မို့တယောက်ရှိမှာပဲကျွန်တော်မှလည်းရှိတယ်နော်အဲ့တော့အဲ့ဆက်စမားချိန်ဆိုရင်ကျွန်တော်တို့မှငေးပြီးတော့ဆက်မဘာတင်သွားလဲဆိုတာပဲကျွန်တော်တို့လိုက်ပြီးတော့တွေးပြီးတော့ပါသွားတာမျိုးဟုတ်နော်ဆက်မစာတင်ရကိုအတွက်ကိုအလုံးအလုံးလုံးနေအဲ့စာတွေအရန်လွယ်တယ်ခေါင်းထဲရောက်တယ်ကျွန်တော်ကြာဘူးပါလိမ့်မယ်နော်အဲ့တော့ဒီဆရာဆက်မတင်တာအဆင်ပြေတယ်အရန်စာရတယ်သူများတခြားဆက်ဆက်မတင်ဘာတွေတင်နေမှန်းမသိဘူးဆိုတာနော်အဲ့တော့ကျောင်းသားတွေကိုစာသင်ဖို့တော့ကျွန်တော်တို့ကဘာလဲဆိုတော့ trans လို့ရတယ် trans ဆိုတာဘာလဲဆိုတော့အားလုံးကိုကျွန်တော်ဆွဲထားတာအာယုံတစ်ပါးကျွန်တော်တို့
အာယုန်ကိုကျွန်တော်အပြင်မပြန့်သွားအောင်ဆွေးထားတာခေါ်တာတခုတည်းမှာပဲအာအောင်ဆွေးစိုက်ထားတာစာတင်နေဆိုရင်ကျောင်းသားကျောင်းသူတွေနဲ့စာတင်နေတာကိုပဲကျွန်တော်အာအောင်စိုက်နေတာဒါကို ဇမ်ဒီဆက်ရှင်ကိုပေါ့နော်ရှယ်ရင်းဆက်ရှင်ကိုနားထောင်နေတဲ့အချိန်မှာမိတ်ဆွေတို့ဒီဘေးအတန်ကိုကြားချိန်မှာကြားလိုက်မယ်အတန်တိုင်းကိုမကြောက်အများစုဒီကျွန်တော်အတန်ကိုပဲနားထောင်နေကြတယ်ဒါပါလဲဆိုကျွန်တော်ပြောတဲ့အကြောင်းအရာပေါ်မှာပဲလိုက်ပြီးတော့နားထောင်နေလို့ဒီပေါ်မှာပဲအားလုံးဆိုက်ပဲ ဆွဲခေါ်ထားနိုင်ရလိမ့်မယ်ဒါကို အာကျွန်တော်အားလုံးလည်းကြုံမှုလိမ့်မယ်နော်ငငယ်တဲကနေလေအော်ပုံမြင်ပြောတဲ့ဆက်စမ်းမားတွေအနေနဲ့ဆိုရင်ပြောရင်အရမ်းမှတ်မိတယ်ဟုတ်လားမသိဘူးနော်တချို့ဆက်စမ်းမားတွေဆိုကျွန်တော်တို့ကနေလုံးထဲကိုကွက်ကွက်ကွင်းကွင်းမြင်အောင်ကိုရှင်းပြတတ်တယ်ဥပမာဥပမေးတွေနဲ့ကျွန်တော်တို့ကရှင်းပြတတ်တယ်ဒါကို metaphor တူငယ်တန်းကနေကျွန်တော်တို့စက်တန်းလောက်ထိအကြားတွေကိုကျွန်တော်ဒီမှာထည့်ပြောရဲ့เนาะအဲ့တော့ကျောင်းသူကျောင်းသားရဲ့အသက်လေဗယ်เนาะနောက်ပြီးတော့သူ့ရဲ့အသိပညာလေဗယ်ပေါ်မူတည်ပြီးတော့ကျွန်တော်တို့ကသူတို့နားလည်မယ်ကျွန်တော်တို့ပုံစံမျိုးလေးတွေနဲ့တော့ကျွန်တော်ပြောရမှာဖြစ်တယ်ပေါ့ဗျာโอเคကွအဲ့တော့နောက်တစ်ခုကမှလည်းဆိုတော့အဲ့တော့စွန့်နာပိုင်းဒီဒါဒါဒီကျွန်တော်တို့ understanding ကျွန်တော်စိတ်ကဘာအပလောက်ဒီအရေးကြီးလဲပေါ့ဗျာသိကင်းကဘလောက်ဒီအရေးကြီးလဲဆိုတာနားလဲသွားပြီနားလဲသွားပြီဆိုကျွန်တော်စပြီးတော့ဒီဘက်အပိုင်းမှာဘာလုပ်မလဲဆိုတော့ communication မှာဟိုးအောင်ဆုံးမှာရေးရရှိတယ်93%နံပါပဲ communication ကျွန်တော်လူတွေအများစုမှားတတာတခုဒီ communication လို့ပြောရင်ကျွန်တော်ဗဇက်တဲ့အာစကားတွေကြီးပဲကျွန်တော်ထိုင်ပြောနေကြတယ်ပြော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 တယ်ဒီဟာကိုပဲ ကျွန်တော်ဗိုကယ်ဆိုရက်ကျွန်တော်အတန်ဒီအတန်ထားအတန်အဖြတ်အရက်အတန်မြင့်တဲ့အချိန်မှာမြင့်လိုက်တယ်နှိမ့်တဲ့အချိန်မှာနှိမ့်လိုက်တယ်ရက်တဲ့အချိန်မှာလုံးဝရလိုက်တယ်ဒီလိုမျိုးအဲ့တော့ဒါကိုဗိုကယ်လို့ခေါ်တယ်အဲ့ဒါဒီចောင်းသားចောင်းသူတွေပေါ့ဒါမှမဟုတ်ဒါဒီကျွန်တော်နေရာထဲမှာသုံးလို့ရတယ်နော်စီပွားလုပ်ငန်းမှာလည်းသုံးလို့ရတယ်ကျွန်တော်တို့တာမန်လူတယောက်နဲ့လူတယောက်နဲ့
လိုလဲခေါ်တယ်အတူတူပဲဒါဒီ38ရာခိုင်နှုန်းအရေးကြီးတယ်နော်အဲ့တော့ကိုကစာတင်တဲ့အချိန်မှာဖြစ်ဖြစ်ကျောင်းသားကျောင်းသူတွေကိုဆုံးမတဲ့အချိန်မှာပဲဖြစ်ဖြစ်မကောင်းတဲ့ကိစ္စပြောပြီးအော်ဆိုကြပါစို့ဗျာဟိုဘယ်လိုခေါ်မလဲမကောင်းတာကိုပြုတ်မှုတာစီမကောင်းတဲ့အာအကျင့်ကြိုက်တွေဒီကျွန်တော်လူမောင်လက်ကမှာလက်မခံမှုအဆရှိတဲ့အရာတွေကိုကျွန်တော်တို့ကပြောမယ်ဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ဗာပြည့်တယ်အဲ့အချိန်မှာအဒီလိုမျိုးမကောင်းတာလုပ်လို့ရှိလို့ရှိရင်ဘယ်လိုမျိုးတွေခံရလိမ့်မယ်ကျွန်တော်ဒီမှာအတန်နေတန်ထားလိမ့်နေရှိတယ်နော်ဒီလိုမျိုးလေးပြောချင်းအပြင်
ไอ้จ้องหน้าท้องเนี่ยจ้องตาจ้องดูหน้าท้องเนี่ยลุยไม่ตีใส่เทโดดยายยောက်ตัวละအဲ့တော့ကျန်တဲ့ 7% ဆိုတာလေကျွန်တော်တို့က verbal ဆိုတာစကားလုံးနေတယ်ကျွန်တော်ပြောတဲ့စကားလုံးနေဒီလူတရားတိစိတ်တွေကိုတန်းရောက်တာဗျတိစိတ်မှာကျွန်တော်တို့ကစဉ်းစားရှင်းပြတဲ့အချိန်မှာကျွန်တော်တစ်ခုကိုကျွန်တော်ခြံခဲ့တယ်ဘာလဲဆိုတော့အပြာဇက်လေးရှိတယ်ဒီမှာနော်အဲ့ဒီအပြာဇက်ဒီ critical factor လို့ခေါ်တယ်တိစိတ်နဲ့မတိစိတ်နဲ့ကြားထဲမှာကျွန်တော်တို့ကဘာလဲဆိုတော့တကားလေးကန်တာအဲ့တော့ဘာကြောင့်လဲဆိုတော့အဲ့တိသိမ့်မှာကျွန်တော်မနေ့မိုးလင်းမျိုးလုံးပွင့်လာတာနဲ့ညအိတ်သွားတဲ့ချိန်တိခလော့ခလော့ခလော့ဆိုအိတ်သွားတဲ့ချိန်တိအတွေးပေါင်းက3000ကနေ9000ကြာတွေးတယ်ကျွန်တော်ဒီတိသိမ့်ထဲမှာအဲ့တော့တိသိမ့်တွေကတွေးတဲ့အတွေးတွေဒီအရမ်းများတယ်အယောက်ရှုပ်ရှက်ခတ်နေတာပဲဒါတွေအားလုံးဒီကျွန်တော်မတိသိမ့်တွေဝင်သွားမယ်ဆိုရင်မတိသိမ့်တွေမှာ programming ဖြစ်ကုန်နိုင်မယ်ရှုပ်ရှက်တွေခတ်ကုန်နိုင်မယ်ဒါကြောင့်မလို့တိသိမ့်နဲ့မတိသိမ့်တွေကြားထဲမှာတကားရှိတယ်ဟုတ်ပါနော်အဲ့တကားကို critical factor လို့ခေါ်တယ်နော်အဲ့တော့တာမန်ချိန်နေမျိုးမှာကျွန်တော်စကားတယောက်နဲ့တယောက်ပြောလို့ရှိလို့ရှိရင်အဲ့ critical factor ပိတ်ထားတယ်ဗျသူပြောတာဟုတ်လားမဟုတ်ဘူးလားအခုကျွန်တော်ပြောနေတဲ့ချိန်မှာလေဒီကညီကောင်မတွေဆက်ဆက်မတွေနေနားထောင်နေလိမ့်မယ်ဟုတ်လားမဟုတ်ဘူးလားဖြစ်တယ်လားမဖြစ်တယ်ဘူးလားဆိုလို့ကျွန်တော်နားထောင်နေလိမ့်မယ် critical factor နဲ့ကျွန်တော်ဆုံးဖြတ်နေလိမ့်မယ်ဒါပေမဲ့တချို့သောစကားလုံးတွေဒီဒီကဆက်ဆက်မတွေညီကောင်မတွေရဲ့မသိစိတ်တွေကိုရောက်သွားလိမ့်မယ်ဘာလို့လဲဆိုတော့ critical factor ပွင့်နေအချိန်နေရှိတယ်နော်အဲ့တော့ထပါအဲ့တော့ 7% ဒီ word ဆိုတာဒီကျွန်တော်ကတိသိမ့်နဲ့ကျွန်တော်ကစဉ်းစားဆုံးဖြတ်နေတယ်အဲ့ချိန်မှာကျွန်တော်တို့ကြံတဲ့ tonality ဒါမှမဟုတ် vocal ဒီကျွန်တော်မသိသေးတဲ့ကိုတိုက်ရိုက်ရောက်တယ်ဟုတ်ပြီနော်နောက်ပြီးတော့နောက်ဆုံးအောက်ဆုံးမှာဘာပါလဲဆိုတော့ body movement ခန္ဓာကိုယ်အရွေ့ဟုတ်ပြီနော်စာတင်တဲ့အချိန်မှာကျွန်တော်တို့ကြောက်ကြည့်လို့ကျွန်တော်နေနေမယ်ကျောင်းသားတွေလည်း eye contact မကြည့်ဘူးကျွန်တော်ကြုံမှုတွေတက်လာကျွန်တော်တို့ကျွန်တော်တို့အာကိုရန်ဆယ်တန်းကဆဆမပေါ့နော်ဒါကျွန်တော်မပြောပါဘူးအဲဆမမကောင်းပြောတာမဟုတ်ဘူးနော်ဆမရဲ့ body movement ကိုကျွန်တော်တို့ဒီကဆဆမအလောင်းကြီးတွေကိုကျွန်တော်ဒါပြောပြတာသူကစာတင်တဲ့သူကဘာကိုကြည့်လဲဆိုကျောင်းသားကျောင်းသူတစ်ခါမှမကြည့်ဘူးသူဒီအပေါ်ပဲမျိုးလုံးအပေါ်ပဲကြည့်ပဲ biology the study of living things တွေသူကဒီလိုကြည့်တယ်အဲဒီလိုကြည့်တယ်အခုကဒီလိုပြန်ကြည့်တယ်အဲဒီလိုကြည့်တယ်ကျောင်းသားကျောင်းသူတစ်ခါမှသူမကြည့်ဘူးအဲ့တော့ကျွန်တော်တို့ဘာလုပ်လဲသူသူစာတင်ပြီးတော့ကျွန်တော်သိတယ်သူ့မျက်လုံးက90 degree ရဲ့အပေါ်မှာပဲရှိတယ်အောက်မရှိဘူးအဲ့တော့ကျွန်တော်တို့ကထိုင်နေတော့သူ90 degree ရဲ့အောက်မှာဆိုတော့ကျွန်တော်ကမလုပ်နဲ့တခါကျရင်သူပြောတာတွေကိုကျွန်တော်တို့စိတ်ဝင်စားဘူးသူပြောတဲ့သူတင်တဲ့အရာတွေကိုကျွန်တော်တို့တကယ်လိုက်မလုပ်ဖြစ်ဘူးအဲ့တော့စာတင်တဲ့အချိန်မှာကျွန်တော်ကဘာလဲဆိုတော့ body movement ကြီးအရေးကြီးတယ်နော်တင်တဲ့အချိန်မှာပဲဖြစ်ဖြစ်ကိုကျောင်းသားကျောင်းသူတွေကိုချစ်အောင်လုပ်ဒီပဲဖြစ်စေဒါမှမဟုတ်ရင်ဆုံးမတဲ့အချိန်မှာအော်ကြောက်အောင်လုပ်ဒီပဲဖြစ်စီပေါ့ဗျာကြောက်အောင်ဆိုတာဟိုအရင်ကြီးကြောက်တာပြောတာမဟုတ်ဘူးเนาะဆရာကိုလေးစားအောင်ကြောက်အောင်လုပ်ဒီပဲဖြစ်စီကျွန်တော်ရဲ့ body movement ဒီအရင်ကိုအရေးကြီးတယ်เนาะစာတင်တဲ့အချိန်မှာလဲ eye contact เนาะဒါ eye contact ကြည့်နေတဲ့အောင်ကျွန်တော်ရှိတယ်เนาะအဲ့တော့အာမျိုးလုံးကျွန်တော်ကြည့်နေတယ်ရှိတယ်အဲ့တော့ဒီဟာဒီကျောင်းသားကျောင်းသူတွေရဲ့အာရုံစူးစမ်းမှုကိုကျွန်တော်ပိုကောင်းတယ်စာတင်တဲ့အချိန်မှာသူတွေမသိစိတ်ကိုပိုရောက်တယ်အဲ့တော့ကျွန်တော်ဒီမှာဆက်စားခြင်းတွေက live ပြောရတာကျွန်တော်ဒီလိုကြီးပြောနေမှာဆိုရင်အဆင်ပြေမလားခဏလို့ရမလားခေါင်းလည်းမလို့မျိုးလုံးလည်းမလို့ကျွန်တော်ပြောချင်တာပြောနေမယ်ကျွန်တော်ဟိုကြောက်ကြီးတိုင်းမယ်ကျွန်တော်ပြောနေမယ်ဆိုရင်အဆင်ပြေလားမပြေဘူးနောက်ပြီးအတန်နေတန်ထားဆက်လာရကျွန်တော်တို့ကကျွန်တော်တို့ဒီနေ့ကဒီလိုမျိုးဒီလိုမျိုးလေးပဲဒီအတန်နေတန်ထားဒီလိုမျိုးလေးအတင်နေအဆင်ပြေလားမပြေဘူးနှိမ့်တဲ့နေရာနှိမ့်နေမြင့်တဲ့နေရာမြင့်နေအဖြတ်ရအဲ့တော့လုံးဝရက်တဲ့အချိန်မှာလုံးဝကျွန်တော် break ထားတာရှိတယ်ဒီလိုမျိုးလေးတွေဒါ break ထားတဲ့အချိန်မှာကျွန်တော်ရည်ရွယ်ချက်ချက်ရှိရှိနဲ့ဒါရက်တာစကားအောင်အဲ့ဒါဒီကျွန်တော်တို့ကပါလဲဆိုတော့နားထောင်နေတဲ့လူတွေအတွက်ကျွန်တော်ခေါင်းထဲမှာတွေးဖို့အတွက်အချိန်လေးတစ်ခုရသွားတယ်။ဒါမှမဟုတ်ရင်တော့မှနားထောင်နေတဲ့ပရိသတ်တွေကျောင်းသားကျောင်းသူတွေဒီအပြင်ကိုအောင်ရောက်နေခဲ့တယ်ဆိုရင်တော့ဘတ်ကနေလေးကျက်သွားတာ။ဟာပါလဲဟာ။အေးဘယ်လိုဖြစ်လို့ကျက်သွားလဲမသိဘူး။ကျွန်တော်တို့ဒီဘတ်ကိုအာယုံပြန်ရောက်လာတယ်။ကျွန်တော်ဆိုလိုတာရမှာမသိဘူးနော်။အဲ့ရရဆိုကျွန်တော်ခေါင်းလေးတစ်ချက်လောက်ညစ်တာ။ Okay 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 ကျေးဇူးတိုက်တင်ပါတယ်။ Okay အဲ့တော့ခြံနဲ့38ရာခိုင်နှုန်း vocal နဲ့နောက်ပြီးတော့ body movement ကျွန်တော်တို့55ရာခိုင်နှုန်းနှစ်ခုပေါင်းလိုက်တော့ဘယ်လောက်လဲဆိုတော့63ရာခိုင်နှုန်းအဲ့ဒီ63ရာခိုင်နှုန်းတွေကျောင်းသားကျောင်းသူတွေဒုမကိုနဲ့ဆက်ဆံတဲ့ communicate လုပ်တဲ့လူတွေရဲ့မသိသိတွေတိုက်ရိုက်ရောက်သွားတာဟုတ်ပါနော်အဲ့တော့ဆက်ဆံမတွေအနေနဲ့ကိုကျောင်းသားကျောင်းသူတွေကိုချစ်အောင်ကိုကျောင်းသားကျောင်းသူတွေကိုကြောမြတ်သူများနားလည်အောင်လက်ခံအောင်ကိုတင်တာတွေကိုအလွယ်တကူရအောင်
So soma, tundin soma jine so ye chanaruga body movement yeji bare yeji soma vocal atani tanta a yeji bare a pia yadi yeji bare pidoma chanaruga pure sekalongi di yeji bare no ro chanarita dialogo chanaru yalame no chanar dida ali a che a myai yu yu yoli chanar taku jin di go chanar nini kaka chanar အသေးစိတ်ကျွန်တော်ဆက်ပြီးတော့သွားခြင်းနေတယ်တလားဒါပေမဲ့ဒီဒီ ရော့โอเคဒီမှာလဲကျွန်တော်အချိန်လေးတိုင်းတာလေးရှိတဲ့ခါကျတော့ကျွန်တော်ဆက်သွားမယ်เนาะအဲ့တော့နောက်ပြီးတော့ကွန်မြူနီကေးရှင်းလုပ်တဲ့အချိန်မှာစာသင်တဲ့အချိန်မှာเนาะကွန်မြူနီကေးရှင်းလုပ်ပြောတဲ့အချိန်မှာကျွန်တော်လူနဲ့လူနဲ့ဆက်ဆံတာအကုန်ပါတယ်စာသင်တဲ့အချိန်မှာလူတယောက်နဲ့ကွန်မြူနီကေးရှင်းလုပ်တဲ့အချိန်မှာလူတယောက်ရဲ့မသိစိတ်တဲ့ကိုဓာတ်ရိုက်ဝင်သွားအောင်ပြောတာဆိုလိုချင်တ
Hypnosis parking ဖြစ်တယ်ကျွန်တော်တို့ modern arisen ရဲ့ကျွန်တော်တို့ modern model ဆိုတာဒီအရန်နာမည်ကြီးတယ်လူတရားမသိစိတ်ကိုကျွန်တော်တို့ကချုပ်ပြီးတော့ပြောတာပေါ့ဗျာပြောမယ်ဆိုရင်ဟိုကျွန်တော်အပြစ်မှာဆိုရင်တော့အာသူစကားပြောတတ်တယ်စကားချုပ်တတ်တယ်လူတရားကိုသူ့နောက်ပေါင်ဆွဲခေါ်တတ်တယ်ချုပ်တတ်တယ်ဆိုပြီးတော့ကျွန်တော်သုံးကြတယ်အဲ့ဒါကြီး modern model တွေပါနော်ကျွန်တော်တို့ကြာဘူးပါလိမ့်မယ်အာရေစီအာရေစီပါလေညာတင်းတို့နော်ဒီလိုစီပွေဂျပုတ်တို့နော်အဲ့မြန်မာစကားကြီးဆယ်မျိုးလေအဲ့ဒါလေးနဲ့အတူတူပဲစင်ဝဲရန်ရှောင်းလို့စကားပြောနေတယ်ဒီ ਾਇ နဲ့အတူတူပဲအဲ့တော့ modern arisen တွေကဆိုကျွန်တော် example လေးတစ်ခုပြောမယ်နော်ကျွန်တော်အများကြီးလက်အချိန်လည်းမရတဲ့ခါကျတော့အဲ့တော့ကျွန်တော်တို့ဒီဗီဒီယိုကိုကျွန်တော်ဒီနေ့ zone session ကိုကြည့်နေတဲ့ဒီရဆက်စမားတွေဒီနေ့ဒီချိန်ဒီပေါ့နော်မပြင်းမီပဲကြည့်နေတာကိုကျွန်တော်လိလချင်းအဖြစ်ကျွန်တော်ဒီရဆက်စမားတွေဒီအနာဂတ်မှာအရန်ကိုထွန်းတောက်တဲ့ဆက်စမားတွေဖြစ်လာလိမ့်မယ်ဟုတ်တယ်မလားကျွန်တော်ပြောနေတဲ့အရာတွေကိုဂယူတဆိုင်နဲ့တေချာလိုက်မှတ်နေတဲ့ကျွန်တော်ညီကောင်မောင်မလေးတွေ့ရတယ်။ဒါဟုတ်ကြည်ချင်းအဖြစ်ဒီကညီကောင်မောင်မလေးတွေသူများရတဲ့ပို့ပြီးတော့ဘဝမှာတိုးတက်ချင်တဲ့အပြည့်အဝရှိတယ်ဆိုတော့ကျွန်တော်လုံးဝယုံကြည်ကြတယ်။ဟုတ်တယ်မလား။ဒါရီအားလုံးကြီးဒီလိုမျိုးပြောလိုက်တဲ့အချိန်မှာကျွန်တော်ဒီထဲမှာရှိရလူတွေအားလုံး90ရာခိုင်နှုန်းနီးပါးသည်စိတ်ထဲမှာ yes yes ဆိုတဲ့စကားဖြစ်နေလိမ့်မယ်။ဟုတ်တယ်ဆိုတဲ့စကားဖြစ်နေလိမ့်မယ်။ဒါဒီကျွန်တော်မသိတဲ့တဲ့ကျွန်တော်တိုင်းအကြောင်းပြောရစကားအမ်ဘယ်ဂျန်မော်ရယ်နဲ့ကျွန်တော်ပြောတာအဲ့တော့ဒါဒီပက်တန်နေဖြစ်တယ်နော်အဲ့တော့ဘယ်လိုဘယ်လိုပြောရလဲဆိုတော့ language pattern ပေါ့နော်ဒါကိုကျွန်တော်တို့ hypnosis လို့ဒါတို့ဒါ NLP တို့မှာသင်တယ်နော် language pattern ဖြစ်တယ်လူတရားမသိသေးဘူးတဲရရအောင်ပြောတာဖြစ်တယ်အဲ့တော့ဆက်စမားအနေနဲ့ကျွန်တော်တို့အကြောင်းသူကြောင်းသားတွေဆုံးမတဲ့အချိန်မှာဒီစကားကြီးအရန်သုံးရမယ်အဲ့တော့ဒါဒီနေ့အင်စာလောက်လာတာကိုကြည်ချင်းအဖြစ်ဒါဒီအနာဂတ်မှာအရန်ကိုထုံးလဲတောက်ပတဲ့ပညာရှင်ဖြစ်လာလိမ့်မယ်လို့ကလေးတို့ไอ้ตะคร้องละบลาวมาบ่เปียวเนี่ยตะบัดละไปเปียวจิเอคลิสซาปูลุกละเลยมั้ยตูลุกละเลยรีเซตตะคู่กูจี้พี่ดอโกผิดฉินะหาโอเปียวไล่ตาถ้าดินี่สาริโอเตเตชะชะนี่ลุกละเราจี้แจมิถ้าดิอนาคตมาทุจုံเปียวเปียวได้ปัญญาชิงขึ้นละเลยมั้ยอ่ะเราเจอเราเงินๆก็เสียสมาริเนี่ยสการิโอเราอ้าลงอ่ะตึกซวยดิเสียสมาริโอมีบาริโอเปียวได้สการิตึกซวยดิก๊องเนี่ยสกะลงนี่เราเปียวไล่เตะสุโลชิโตชิเอไอ้สกลนี่คลีเนี่ยบวชตะคู่ลงก็อเปียงแล้วဖြစ်နေနိုင်တယ်ဒါပေမဲ့ကျွန်တော်တို့မိပါတယ်လို့ကျွန်တော်ဆက်ဆမားကြီးအများစုမှားမှားပြီးတော့ပြောတတ်တာကအဲ့ Milton Morrow ပဲတုံးတာပဲဒါပေမဲ့ဘယ်လိုသွားတုံးလဲဆိုတော့မကောင်းတဲ့ဘက်ကနေတုံးတယ် negative ဘက်ကနေတုံးတယ်နင်တို့အမြဲတမ်းနင်တို့အတန်းနားကြီးနေရပဲနင်တို့အတန်းဘိတ်ချီပဲငါတင်မြအတိုင်းနေမှာနင်တို့အတန်းလုံးဝကိုနားကြီးရအတန်းအရန်စုတယ်အတုံးလည်းမကြဘူးနင်တို့အတန်းရန်ကိုပြဿနာရှာတာပဲမိဘရယ်ဆိုလဲနေမြဲတော့ဆောင်းဝဲကြတာပဲအဲ့တော့နေနေသူများကလေးနဲ့နေရှင်းကြည့်လိုက်နေကဘလို့မှအသုံးမကျအောင်နေလုံးဝအသုံးမကျတဲ့ကလေးပဲအစရှိတဲ့မကောင်းတဲ့စကားကြီးကျွန်တော်ပြောပြတယ်ထက်ခါထက်ခါတက်ခါပြောပြတယ်အဲ့ဒါဒီ language pattern နဲ့မကောင်းတဲ့ negative ဘက်မှာပြောတာအဲ့တော့ကလေးတွေအဲ့ဒါတော့အဲ့တော့ဟုတ်ပြီ
เออจนเราจะเอาเด็ดชัดเปลี่ยนไม่ได้ใช่โอเคเออกูก็เลยคลิปบอกเปียสุดจ้าบาสุกูเลยกูเลยตะกะโตจ้างตาจ้างนี่เปัญญาทุกมาแลนนี่ลงนี่ลูกกูตะชาตัวเดียวที่รู้ลาเปียวเลยมั้ยเมียนๆต้องไม่จ๋ากูเมียรีเซตดิที่มาก้าวมุลูลาเปียวเลยมั้ยเมบีอลุมาเลยเพชรก้าวขึ้นมั้ยบ่เนาะไอ้ลูลาเปียเห็นจนเราก็ตุลิจาปัดไตเนี่ยจนเราเนี่ยไม่ติดเตะกูย่าออกเปียวอ่ะไอ้เฉยมาจนเราบะลูမျိုးเปลี่ยนพี่รอเปลี่ยนฉีปะลูย
ပါတယ် ဘလို့ ခြေပါလဲဆိုတော့ အမြဲတမ်း ဟုတ်ရလား Okay အမြဲတမ်း အကျွန်တော် တမီးသားလေးမှာဆိုတော့ ကျွန်တော် တွေ့တတ်တယ်နော် နေ အမြဲတမ်း ငါ့ကို ဆိတ်ညစ်အောင်လုပ်တယ် တလုံးပြော အဲ့တော့ အမြဲတမ်း ဟုတ်ရလား အဲ့ စကားကြီး တလုံး ပြန်ပြီလဲ तू ကြောင်သွားလိမ့်မယ် 24 နာရီ လုံးလား တပတ်လုံးလား တိတ်ရက်စလုံး ဆိတ်ညစ်အောင်လုပ်နေတာလား 24 နာရီ လုံးလား တရက်မှာ ငါနဲ့ စပြီးတော့ တွေ့တဲ့ထက် ဆိတ်ညစ်နေရတာလား အဲ့မိကုန်းကို ပြန်မေးကြည့်လိုက် သူ့ရဲ့ပတ်တန်ကြီး ပြတ်သွားလိမ့်မယ် နော် အဲ့တော့ ကျွန်တော် ဆက်စမ်းအနေနဲ့ ဒါကို ကျွန်တော်က ကိုကျောင်းသား အကျောင်းသူတွေကို တုံးတဲ့အချိန်မှာ ဒါကို ကျွန်တော် သိစေချင်တယ် ကောင်းတဲ့ pattern နေနဲ့ တုံးပါ ဟာတ ဒီလိုမျိုး insight လောက်လာတော့ ကြီးကြီးအမြဲ ဒါမေတော့ အရန် အတောက် ချစ်တော့မှာပဲ ဒါတော့ အနာဂတ်မှာ အရန် တောက်ပလာတဲ့ ဒါကောင်းလေးတော့ ဖြစ်တော့မှာပဲ ဒီစကားလေး တစ်လုံးဒီ ခလေးပေါ်တဲ့ ဘလောက်ထိ ပြောင်းလဲသွားလိမ့်မယ် ကျွန်တော်တို့ ဆက်စမ်းအနေနဲ့ အရန်ကို သိတယ်မှာ အဲ့တော့ ကျွန်တော်ပြောလိုက်တဲ့ဟာလေးတွေ idea လေး concept လေး ရောက်သွားလိမ့်မယ်တို့ ထင်တယ်နော် အဲ့တော့ အရန်ကို ဝမ်းသာပီတိ ဖြစ်မိတယ် အဲ့တော့ ကျွန်တော်ဒီ concept လေး sharing လုပ်ခွင့်ရတဲ့အတွက်ကြောင့်မလို့ ကျွန်တော် ဘာဖြစ်သွားလိမ့်မယ် ဆက်စမ်းမိုက်အနေနဲ့ သတိထားမိလို့ဆိုရင် ကျွန်တော်တို့ရဲ့ ဆက်စမ်းမိုက်ကနေ မွေးထုတ်လိုက်မဲ့ ခလေးတွေဒီ အနာဂတ်မှာ ကျွန်တော် အနာဂတ်မှာ အရန်ကို ကျွန်တော်တို့ impact ကြီးသွားလိမ့်မယ် နော် ဟို အရန်ကို ကောင်းမွန်တဲ့ ခလေးထွက်လာလိမ့်မယ် လို့ ကျွန်တော် ညီ ယုံကြည်ရယ် အဲ့တော့ ဒီနေ့ ဆက်စမ်းမိုက်ကို ကျွန်တော် မျှဝေခွင့်ရတာက အရန်ကို ဝမ်းသာပီတိ ဖြစ်မိပါတယ် အဲ့တော့ ကျွန်တော် သိတဲ့ ကျွန်တော် လေ့လာထားတဲ့ ပညာတွေကို ဒီမှာ ဆက်စမ်းမိုက် တကွာပေါ့ နော် တခြားသော ညီကိုမောင်နှမတွေ နောက်ပြီးတော့ တခြားသော ကျွန်တော်တို့ level က ဆက်စမ်းမိုက်တွေကို ညီကိုမောင်နှမတွေကိုပေါ့ နော် ဒါမျှဝေခွင့်ရတာ line ပေါ် ညီကိုမောင်နှမတွေ မျှဝေခွင့်ရတယ် ကျွန်တော် ညီနဲ့ အရန်ကို ဝမ်းသာပီတိ ဖြစ်မိပါတယ် အဲ့တော့ အတွေးခေါ်လေး တစ်ခုလည်း ရလိမ့်မယ်လို့ ထင်ပါတယ် ပေါ့ နော် အဲ့တော့ ဒီ language pattern တွေ အများကြီးရှိပါတယ် ကျွန်တော်ဒီမှာ cover မဖြစ်ပါဘူး အဲ language pattern တွေကို ကျွန်တော်တို့ ထိုင်လေ့လာနေအောင် 2-3 လောက်ကို ကျွန်တော်တို့ ကြာပါလိမ့်မယ် နော် အဲ့တော့ ကျွန်တော်ဒီမှာကတော့ ဘာလေးလဲဆိုတာ what လေးပဲ ကျွန်တော် ပြောလိုက်မယ် နော် okay အဲ့တော့ နောက်ဆုံးမှာ whatever you say or do that may have a positive or negative effect on a student set image is amplified အဲ့တော့ ကျွန်တော်တို့ ဆရာသမားတွေ အနေနဲ့တော့၎င်း သို့မဟုတ် ကျွန်တော်တို့ မိသားစုတွေ အနေနဲ့တော့၎င်း ကျွန်တော် ပြောလိုက်တဲ့ ကောင်းတဲ့စကားပဲဖြစ်ဖြစ် မကောင်းတဲ့စကားပဲဖြစ်ဖြစ် အဲ့ဒီစကားလုံးတွေ ခလေးတွေပေါ်မှာ အရန်ကို အကျိုးသက်အောင် အရန်ရှိတယ် အဲ့တော့ ကျွန်တော်တို့ ခလေးတွေဆိုတာ ကျွန်တော်တို့ ဗာလေ ဟို ပေါင်းမိလေးတွေပဲ ကျွန်တော် ပြုတ်ပြင် မှုမှန်ပေးရတာ ကျွန်တော်တို့က ကောင်းတဲ့စကားတွေနဲ့ ပြုတ်ပြင်ပေးမယ် ဆိုရင် ဒီ ခလေးတွေ ကောင်းလာလိမ့်မယ် မကောင်းတဲ့စကားတွေနဲ့ ပြုတ်ပြင် ဆိုရင် ကျွန်တော်တို့ မကောင်း ဖြစ်လာလိမ့်မယ် ဒါကြောင့်မလို့ တပည့် မကောင်း ဆရာ ကောင်း တာသူ မကောင်း မိဘ ကောင်း လို့ဆိုတာ ဒါကြောင့်မလို့ ပြောတယ်လို့တော့ကျွန်တော်ကတော့ယုံကြည်ပါတယ်အဲ့တော့ဆက်စမ်းမားတို့အနေနဲ့ကိုယ့်ရဲ့ကျွန်တော်တို့ကျောင်းသားအကျောင်းသူတွေကိုကျွန်တော်တို့ကောင်းတဲ့စကားတွေနဲ့သူတို့ရဲ့ဟိုကတော့မြင့်တင်တယ်မှာဈေးလို့ကျွန်တော်အနေနဲ့စုမကောင်းတောင်းနေကျွန်တော်ဒီနေ့ဟိပနိုတီချင်းကွန်ဆက်ရှင်ကျွန်တော်ဒီမှာနေအဆုံးသက်ချင်ပါတယ်အဲ့တော့ကျွန်တော်ကိုဆက်သွယ်လို့ရမယ့်ဟာလေးကိုကျွန်တော်တစ်ချက်ပြောမ
အဲ့တော့ကျွန်တော်အစညတည်းဖောင်တာဖြစ်တယ်ဆီယံဖောင်တာဖြစ်တယ်နောက်ပြီးတော့အမေရှိရကျွန်တော်တို့ဖောင်တာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဘာလို့လဲဆိုတော့ training နေအများကြီးလုပ်တယ်အဲ့ဒီလိုမျိုးကျွန်တော်တို့စိတ်နှစ်ပတ်သက်တဲ့ ကျွန်တော်လည်းဒီဓာတ်တွေကိုဆက်ပြီးတော့ဝါဖြစ်နေတယ်ကျွန်တော်လည်းဒီအကောင့်ရှာလို့ရတယ်တမ်းဖို့ဖုန်းနံပါတ်ကိုဆက်ပြီးတော့မေးလို့ရတယ်ဒီနေ့ပြောသွားခဲ့တဲ့အရာတွေထဲမှာနားမလည်တော့လောက်အောင်ထပ်ပြီးတော့သိကျင်တော့လောက်အောင်အသေးစိတ်သိကျင်တော့လောက်အောင်ကျွန်တော်အချိန်မရွေးဆက်သွယ်လို့ရတယ်ကျွန်တော်အချိန်မရွေးတရားညီကိုမောင်ရိုက်တဲ့အချိန်ပေးမယ်ဆက်ဆက်မိုက်တဲ့အချိန်ပေးမယ်အဲ့တော
ဆရာဆရာမတို့ကြောင့်မကျွန်တော်အရန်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 ကိုကျွန်တော်ကူညီပေးကြပါနဲ့ဘာလို့လဲဆိုတော့ကျွန်တော်ဆရာဆရာမတယောက်ကိုကူညီပေးလိုက်ဆရာဆရာမရဲ့အနောက်မှာចောင်းသားចောင်းသူတွေဒီရာနဲ့ထောင်းနဲ့ချိန်နိုင်တယ်ဒါကြောင့်ကျွန်တော်ကုတို့အများကြီးကြပါလိမ့်မယ်ကျွန်တော်အင်ပက်အကြီးဖြစ်ပါလိမ့်မယ်ဒါကြောင့်မလို့အချိန်မရွေးကျွန်တော်ဘက်ကဝဲကမ်ပါကျေးဇူးပါတယ်ကျွန်တော်ကုတို့အများကြီးကြပ
ဟုတ်ကဲ့ပါဗျာဟုတ်ကျွန်တော်ဟုတ်ဆလိုက်ကိုကျွန်တော်ဘလူးကျွန်တော်ပြန်ပေးလိုက်ပါမှာဟုတ်ကဲ့ဟုတ်မေးခွန်းလေးတွေမေးနိုင်ပါတယ်ကျွန်တော်လွတ်လပ်လပ်မေးပါ